မင်္ဂလာပါ Dignity Forex Trading Education Channel နဲ့ကြိုဆိုပါရစေကျွန်တော်နာမည်ရောတူအောင်ပဲပါဒီနေ့မှာတော့ Forex Trading ပြုလုပ်တဲ့အခါမှာသိရမယ့် PIP value အကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ် Forex ကိုကျွန်တော်မှန်မှန်ကန်ကန်တွက်နိုင်ဖို့အတွက်ဆိုရင်ကျွန်တော်တို့ကဒီ PIP value ကိုသိဖို့လိုပဲပါတယ်အဲကျွန်တော်တို့ဘလောက်မြတ်တယ်ဘလောက်ရှုံးတယ်အစရှိတာကိုသိဖို့အတွက်ကိုကျွန်တော်တို့တစ်ပစ်မှာဘလောက်တန်ဖိုးရှိတယ်ဆိုတာကိုကျွန်တော်သိဖို့လိုပဲပါတယ်ပြီးတော့ကျွန်တော်တို့အကြောင်းဝင်လုပ်တဲ့အခါမှာပေါ့နော်မိမိရဲ့အဲ trading account နဲ့ trading capital နဲ့ကိုက်ညီတဲ့ဒီပမာဏကိုရောင်းဝယ်လုပ်ဖို့အတွက်ကိုဆိုရင်လည်းကျွန်တော်တို့က PIP value ကိုတည်ဖို့ကျွန်တော်ကလိုအပ်ပါတယ်ကျွန်တော်အခုဒုတိယပြပေးမယ့် slide လေးရတော့ဗာလဲဆိုရင်ဒီ PIP value formula ပေါ့နော်ဒီ PIP value formula ဗာလဲဆိုရင် standard control side of instrument အမြောက် place of PIP ပေါ့နော် instrument မှာပါတဲ့ဒီမိမိရောင်းဝယ်လုပ်မဲ့ currency မှာဒါမှမဟုတ် currency တစ်ပဲတစ်ခုမှာပါတဲ့ control side ကိုသူ့ရဲ့ PIP ထားသူရဲ့နေရာ place of PIP နဲ့ညှောက်လိုက်ပြီးဆိုရင်တစ်ပစ်မှာရှိတဲ့ value ကိုရရှိမှာဖြစ်ပါတယ်ဥပမာကျွန်တော်သုံးခုပေးထားပါတယ် Euro USD ရဲ့ USD ချေပြီးပါရဲ့ GBP/EUR ဖြစ်ပါတယ်ဆိုတော့ Euro USD မှာဆိုရင်ဒီမှာသူ့ရဲ့ contract size ဒီ standard contract size ဒီတသိန်းဖြစ်တယ်ပြီးရင်သူ့ရဲ့ place of bid ဒီဒသမ၄နေရာဖြစ်တယ်ဆိုတော့တသိန်းနဲ့ဒသမ၄နေရာ 0.001 နဲ့ဖြောက်တဲ့ခါမှာဆိုရင်တန်းတော်ရပါတယ်အဲ့ဒါကတလော့အယောင်းဝင်ထုတ်တဲ့ခါကျရင်ကျွန်တော်တို့ရရှိနိုင်မယ့်ကျွန်တော်အရှုံးအမြတ်ပမာဏဖြစ်ပါတယ်အဲဒီနေရာမှာမိမိရဲ့ account ကတလော့ရောင်းဝင်လို့လို့မရဘူးမိမိရဲ့အကောင့်နေထားနဲ့ကိုက 0.1 ပဲရောင်းဝင်လို့လို့ရမယ်ဆိုရင်သူ့ရဲ့အရှုံးမြတ်ဒီဒေါ်လာဖြစ်ပါတယ်ဈေးတက်တိုင်းကျတိုင်းမှာအရှုံးမြတ်ဒီဒေါ်လာရှိနိုင်ပါတယ်ဒေါ်လာအရှုံးမြတ်ရှိနိုင်ပါတယ်ပြီးတော့နောက်တစ်ခုကဘာလဲဆိုတော့ USD JPY ပေါ့နော် USD JPY မှာဆိုရင်သူ့ရဲ့ contract size ဒီတသိန်းထည့်ပေးမယ်ပြီးသူ့ရဲ့ place of bid ဒီတသမာ2000ဖြစ်တဲ့အကြောင်း 0.01 ကိုကျွန်တော်ထည့်ပေးပါမယ်အဲ့ဒီခါမှာဒီတသိန်းရပေါ့နော်ကျွန်တော်တို့ဒီအပေါ်မှာတော့ Euro USD မှာတော့သူက condition နေရာမှာ USD ဖြစ်တဲ့အတွက်ကြောင့်ဟိုတသိန်းဒီဒေါ်လာတသိန်းဖြစ်တယ်ဒါပေမဲ့ USD JPY မှာတော့ဒီတသိန်းဆိုတာကဒါဂျပန်ယန်တသိန်းဖြစ်တယ်ပေါ့နော်အဲ့ဒီခါမှာပြောက်လိုက်တဲ့ခါမှာထွက်ရှိလာတဲ့ဖြစ်ပြီး 1000 JPY ဖြစ်သွားတယ်ဆိုတော့ကျွန်တော်တို့ကကျွန်တော်တို့ရဲ့ account currency ကြီးကျွန်တော်တို့ကဒေါ်လာဖြစ်တဲ့အတွက်ကြောင့်ကို JPY ကိုပြန်ပြီးတော့ convert လုပ်ပေးရမယ်ဒီ 1000 JPY မှာ 1000 JPY ကိုဘယ်လောက်ဒေါ်လာရှိရဲဆိုတာကိုပြန်ပြီး convert လုပ်ပေးရပါမယ်ဆိုတော့ကျွန်တော်တို့ဒီ contact လုပ်ပြီးဖို့အတွက်ကလက်ရှိ market ထဲမှာရှိရဲ့ US JPY ရဲ့ position ရှိရင်ကျွန်တော်ပြပါပြီဆိုတော့ 1 USD မှာလက်ရှိ position ရ 109.88 JPY ရှိရဲဆိုရင် 1000 JPY မှာဆိုရင်ဘယ်လောက်ဒေါ်လာရှိလဲဆိုရင်ကျွန်တော်တို့ကအများလို့အနည်းစားချင်တဲ့စားလိုက်တဲ့ခါကျရင်ကျွန်တော် 9.1 ဒေါ်လာရရှိပါတယ်ဒါတလော့ရဲ့တန်ဖိုးပါအဲ့ဒါဆိုရင်ဒီတလော့ရောင်းဝယ်လုပ်တိုင်းမှာတစ်ပစ်ဈေးအတက်အကျရှိတိုင်းမှာမိမိရဲ့အရှုံးမြတ်ဒီ 9.1 ဒေါ်လာရရှိမှာဖြစ်ပါတယ်ဆိုတော့နောက်တစ်ခုကပါလဲဆိုရင်တော့ GBP/EUR ဖြစ်ပါတယ်။ဒီ GBP/EUR မှာဆိုရင်တော့သူ့ရဲ့ contract size ဒီတသိန်းဖြစ်ပါတယ်။ဒါပေမဲ့သူ့ရဲ့ condition ဒီ Australian dollar ဖြစ်တဲ့အတွက်ကြောင့်ကိုကျွန်တော်တို့ကတသိန်း EUR ဖြစ်ပါတယ်။ပြီးရင်သူ့ရဲ့ place of bid ဖြစ်တဲ့ဒသမ၄နေရာနဲ့ဖြောက်ချောက်တဲ့အခါကျရင် 10 EUR ရပါတယ်။အဲကျွန်တော်တို့ကဒီမှာထုံးတဲ့အတိုင်းပဲကျွန်တော်တို့ဒီရရှိတဲ့ငွေကြေးဒီ EUR ဖြစ်တဲ့အတွက်ကြောင့်ကိုကျွန်တော်ကပြန်ပြီးတော့ US dollar ကိုပြန် convert လုပ်ပေးရပါမယ်။အဲ့အတွက်ကြောင့်ကျွန်တော်တို့ဒီ EUR USD ရဲ့AUD USD ရဲ့ကျွန်တော်လက်ရှိပေါက်ဈေးကိုသိရပါမယ်။0.0356ဖြစ်ပါတယ်။ဆိုတော့ 1 AUD မှာလက်ရှိ market ပေါက်ဈေးက0.0356ဒေါ်လာဖြစ်တယ်ဆိုရင် 10 AUD ဆိုတော့ကျွန်တော်တို့ကညှောက်လိုက်တဲ့အခါမှာဆိုရင် 0.0356 ဒေါ်လာရရှိပါတယ်။ဒါကတလော့ရောင်းဝယ်လုပ်တဲ့အခါကျရင်တစ်ပိယူတိုင်းရရှိနိုင်မဲ့အရှုံးအမြတ်ပမာဏဖြစ်ပါတယ်။ကျွန်တော်ပြပြပေးသွားတဲ့အကြောင်းအရာကတော့ Forex Trading မှာတည်တဲ့နဲ့ PIP value ကြောင့်ဖြစ်ပါတယ်။ဒီလိုမျိုး Forex Trading နဲ့ပတ်သက်ပြီး education နဲ့ video တွေကိုစောင့်ကြည့်ခြင်းလေဆိုရင်ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ပြီးတော့စောင့်ကြည့်လို့ရပါတယ်။ပြီးတော့ဒီ video နဲ့ပတ်သက်ပြီးမရှင်းတာတွေမသိတာတွေပြီးတော့တခြားသိခြင်းတွေအကြောင်းအရာတွေရှိရဆိုရင်လည်းဒီ video ရဲ့ comment အောက်မှာမှတ်ချက်ပေးထားလို့ရပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။